NGCRP channel မှာကျွန်တော်ပြန်လဲကြိုဆိုလာပါတယ်ဟုတ်ကဲ့ဒီမှာ okay နှိပ်လို့ရှိရင် I need somebody who can love me and my word. No, I'm not perfect, but I hope you see my word. ဟုတ်ကဲ့ဘလောက်ပဲမိဆန်းတဲ့ခါကြလို့ရှိရင်ကျွန်တော်တို့ဒီလိုတံပြားလေးကိုကျွန်တော်ခွေထားပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကျွတ်တပန်းလုပ်မယ်okay အဲ့ဒီကျွတ်တပန်းရဲ့အဲ့ဒီခုံတစ်ခုံရဲ့ပြီးလို့ရှိရင်ကျွန်တော်တို့မူလီတစ်လုံးရဲ့ကလီ130ကမိပလက်ကွိုင်ပေါ်နော်ဒီကောင်ပြီးလို့ရှိရင်ကျွန်တော်တို့ပလက်စပါခေါင်းတစ်ခုလုပ်မယ်ပြီးလို့ရှိရင်ဘက်ထရီအိုးစနစ်ဖို့တစ်ခုလုပ်မယ်အာရှိရဲ့ကောက်ပေါ့နော် okay အတူထည့်မယ်okay အတူထည့်ပြီးလို့ရှိရင်ကျွန်တော်တို့ဘက်ထရီရဲ့နှုတ်အနှုတ်ပေါ့နော်အနှုတ်မှာထည့်မယ်ခေရဒီလိုပုံစံဖြစ်ပါဘူးโอเคပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီထဲမှာပါတဲ့ကောင်လေးပေါ့နော်ဒီထဲမှာပါတဲ့ကောင်လေးကိုကျွန်တော်တစ်ခုယူမယ်နံပါတ်အရင်ဆိုပေါ့နော်အရင်ဆိုဒီကောင်နှစ်ခုဒါတစ်ပန်းလေးပါโอเคဒါတစ်ခုယူမယ်ဒီကျိုးတစ်ကျိုးယူမယ်ပြီးလို့ရှိရင်နောက်ထပ်အထဲမှာတစ်ခုကြံသေးတယ်ပေါ့နောက်ထပ်ဒီထဲမှာဒီကောင်လေးတစ်ခုယူမယ်ဒီကောင်လေးတစ်ခုယူမယ်ယူရလို့ရှိရင်ကျွန်တော်တို့ဒီမှာနှစ်စုံဆိုရင်ကျွန်တော်တစ်စုံယူပြီဒီလိုနှစ်ခုပါတဲ့ကောင်ပေါ့နော်အနီကအစိမ်းပေါ့နော်အနီကအစိမ်းဟုတ်ကဲ့အမဲတော့အမဲပဲပြီးလို့ရှိရင်ကျွန်တော်တို့ဒါပလတ်ထွေးပြီနော်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာပလတ်ထိုးပြီโอเคပလတ်ထိုးပြီးဟိုကောင်မထိုးစရာမလိုဘူးနော်ဟိုကောင်ကဒီတိုင်းပဲလှော့ထားလိုက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်လည်းအဲ့လိုပဲဒီအနီကအမဲပဲဘယ်အဲ့ဆိုရင်ကျွန်တော်တို့အဲ့လိုမျိုးရပါပြီအဲ့ဆိုရင်ကျွန်တော်တို့အဲ့လိုမျိုးရပါပြီโอเคအဲ့လိုမျိုးရပါပြီဆိုရင်ကျွန်တော်တို့ဒီကောင်ထိုးဒီကောင်ကြီးထိုးမယ်ဒီကောင်ကြီးမှာမိပလတ်ဒီပလတ်ထိုးမယ်ကျိုးနေနေရှိတယ်ဘယ်ကျွန်တော်ဒီမှာထားပြီးချပြီးဒီမှာပလတ်ထိုးပြီးပလတ်ထိုးတာဒီကောင်လိမ့်ပြီးဒီမှာနော်ဟိုကောင်ပလတ်ထိုးတာโอเคတီလေအတန်ကြားပြီအဲဆိုရင်ကျွန်တော်တို့ကနံပါတ်2နေရာကိုလာโอเคကိုနှိပ်ပြီးလို့ရှိရင်နံပါတ်2နေရာကိုလာโอเคကိုနှိပ်โอเคပြီးလို့ရှိရင်โอเคကိုတစ်ချက်နှိပ်အဲဆိုရင်မိထွေးပြီဒီမှာโอเคကိုတစ်ချက်ထမ်းနှိပ်လို့ရှိရင်ကျွန်တော်တို့โอเคကိုနောက်ထပ်တစ်ချက်ထပ်နေအဲ့ဆိုရင်ဒီမှာမီးလာပါတယ်မီးထွေးပါတယ်မြင်ရလားမသိဘူးခင်ဗျဒီမှာမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ဒေါက်တာ API ပေါ့နော်ဒေါက်တာ API အသက်တစုံဝယ်လာပါတယ်အဲ့ဒီအသက်မှာဘာတွေပါလဲဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်အောင်ဒါမဲ့ဒါဝယ်တာတော့ကြာပြီပေါ့နော်ကျွန်တော်ဗီဒီယိုမလုပ်ဖြစ်တာတော့နည်းနည်းကြာသွားတယ်
ဒီမှာဆိုရင်ဒီကောင်ဆိုရင်ကျိုးတစ်ပန်းပါမယ်ဒီကျိုးကကျွန်တော်တို့ဒီမှာဘယ်လိုပြောမလဲဒီလိုလှုပ်လို့ရှိရင်အပြတ်လွှဲတယ်ဗျအဲကြောင့်ကျွန်တော်တို့ဒီမှာကျိုးနဲ့တေချာလေးကြည့်ရတာပေါ့နော်โอเคဒါတစ်ခုပါမယ်ပြီးလို့ရှိရင်အထဲမှာဘာလေးပါလဲကျွန်တော်တို့ကြည့်လိုက်အောင်ဝေါအဲ့လိုမျိုးကြည့်ပါနော်โอเคတင်းနေ3 4 5 6 9 10 9 10ပေါ့နော်10ခုရှိပါတယ်ပြီးလို့ရှိရင်အထဲမှာလည်းပါသေးတယ်အထဲမှာလည်းပါသေးတယ်ဗျအထဲမှာတော်တော်စုံနေဗျယာမဟာလည်းရတယ်ဒီမှာ Kawasaki 1 2 3ရတယ်ပြီးလို့ရှိရင် Yamaha 1ရတယ်ဒီမှာ Suzuki လည်းရတယ် Honda ကုန်ရတယ်reset 6လို့ရတယ်ပေါ့နော်အကုန်โอเคဒါကိုကျွန်တော်ခဏဒီကောင်ခဏဖယ်ထားမလို့အုတ်ထဲမှာဘာလဲကြည့်လိုက်အောင်တစ်ချက်အထဲမှာဆိုရင်ကျွန်တော်တို့ဒီမှာဒီကောင်လေးတစ်ခုပါမယ်ဒါကတော့ဝယ်တဲ့သူပိုင်ရှင်ပေါ့နော်ဒီကောင်ကဘယ်လိုလဲဆိုတော့ဒီကောင်ကမြန်မာဝယ်လို့ရှိရင်မြန်မာစာနဲ့တစ်ခါတည်းတန်းလာတယ်ထိုင်းဝယ်လို့ရှိရင်ထိုင်းစာနဲ့တစ်ခါတည်းတန်းလာတယ်တကယ်လို့အင်ဒိုနီးရှားဘာလို့ဝယ်လို့ရှိရင်အင်ဒိုနီးရှားစာတစ်ခါတည်းပါပါတယ်အဲ့ကြောင့်ဒီကောင်ကတော့ကျွန်တော်တထေးဝယ်တာပေါ့နော်ကျွန်တော်တထေးဝယ်တဲ့ခါကျတော့ဒီကောင်ကတော့ထိုင်းလို့ပါတာပေါ့နော်မြန်မာလို့မပါပါဘူးပြောင်းလို့လည်းမရပါဘူးပြီးလို့ရှိရင်ဒီမှာကျိုးတစ်ပန်းပါမယ်โอเคပြီးလို့ရှိရင်ကျွန်တော်တို့ဒီမှာနောက်ထပ်ကျိုးလေးပါမယ်